ธรรมะไม่สวยมียอาลงมิงลาบาวินธรรมะเชนเนมาไล่เลสว่าโจโซไล่บาเดดีกนี้จะนอเปียวปยาเมจาวยาลีการอเอิมมาอาทิคัยตะคุกุมิชิยาอาปะทันยุมิดายบลูยุพัดปูโซยามเลสุเดจาวยาลีเบผิดบาเดလူဘဝမှာလူရဲ့လို့ဖြစ်တည်လာပြီးလူလောကထဲမှာကျင်လည်ကြရတဲ့အခါနေစဉ်နဲ့မြပြုမှုလှုပ်ဆောင်မှုတွေနေတကွလောဘဒေါသမောဟတွေကတဆင့်မြဖြားခန့်ဖြစ်ပေါ်လာခဲ့တဲ့အမျိုးမျိုးသောစိတ်တော်ကတွေစီးပွားရေးငွေကြေးခက်ခဲလူမှုရေးကျမ်းမာရေးအခြေရေးပညာရေးစတဲ့အခက်အခဲဒုက္ခတွေကိုရင်ဆိုင်ကြရတယ်။အဲ့လိုအချိန်ခါမှာဘေးရင်ရေရာအစီအမံတွေကိုယုံကြည်အားကိုးသူတွေကတော့ဟိုပန်းတွေဒီအညွတ်တွေနဲ့တက်ဆိုင်ရာနိနံတွေကိုတွက်ချက်ပြီးရေရာခြေကြသလိုနတ်ကိုကိုယ်ယုံကြည်သူတွေကလည်းဆံရပိုင်ရာရိုးရနတ်တွေကိုပူဇော်ပါဒမှုတွေပြုလုပ်ကြတယ်။တချို့တော့ထိုရာတွေနဲ့အလံဝေးသူတွေကတော့သူတို့ဒုက္ခတွေးကြုံရတဲ့အခါဘာရာရေးကိုဒီဇိုင်းမမှန်ပြုမှုလုံဆောင်လာကြတယ်။ဒီအထဲမှာမှအချို့တော့သူတွေဟာပထန်းကုံတော်တွေကိုရွတ်ဆိုပူဇော်မှုပြုလုပ်ခြင်းကိုနဝင်းအဋ္ဌံဝင်ခြင်းစသည့်ဗာရာယေးဆိုင်ရာတွေကိုကံကောင်းစေလာဖို့အတွက်ပြုလုပ်ကြမှာပဲပုံမောကံဆိုးပြီးအနောက်ရှက်များစွာကြုံလာခဲ့ကြတယ်သူတို့အနေနဲ့ကလည်းဗုဒ္ဓဘာသာဝင်တယောက်ဖြစ်နေလေဒီကတကြောင်တကိုးရစွမ်းထပ်ပါတယ်ဆိုတော့ပထန်းကုံတော်ကိုရွတ်ဆိုခြင်းနဲ့အဋ္ဌံပတိတွေစိတ်ကမှပဲပိုပြီးလုံးပါပါကုံတဲ့ဖြစ်ကိုတွေ့ကြရတဲ့အခါမိတို့ကိုမှမပြောပဲဒီဘာရာရေးပဲဆက်လို့ရမလားရက်လိုက်ရမလားဝေခွဲမရဖြစ်ကြရပါတယ်တချို့တော့လူတွေကြပထန်းတော့မရွတ်ဘူးဒါပေမဲ့ဘာရာရေးဆိုင်ရာအခြားသောဂုံတော်ရွတ်ဖတ်မှုတွေလုပ်ပေမဲ့လည်းကံကောင်းလာခြင်းမရှိဖြစ်ကြရပါတယ်ကျွန်တော်အနေနဲ့ဘာရာရေးကိုဘယ်လိုလုပ်ကြအောင်ဖရာတရားဂုံတော်တွေဘယ်လိုစီးဖြန်းပါကြအောင်ဒို့ပေမဲ့အစင်မပြေဆုပ်ယုပ်နေတဲ့ဆိုတာတွေကြာရကြုံရပံများလာလေတော့ထိုကိစ္စကိုအချိန်ယူပြီးလေးလာမသားခဲ့ရတဲ့ဆရာတော်ကြီးတွေရဲ့ဗာရာယင်းနဲ့ပတ်သက်တဲ့ဆုံးမဩဝါဒတွေကိုပြန်လည်လေးလာသုံးတတ်ကြည့်တဲ့အခါအဖြေကိုသိခဲ့ရပါတယ်တကယ်တော့လူတော်များများဟာဗာရာယင်းလှုပ်ဆောင်မှုလုပ်တဲ့အခါအရေးကြီးတဲ့အချက်လေးတွေကိုမေ့လျော့ခဲ့ပြီးမှားနေခဲ့ကြလို့ပါပဲဒီလိုနဲ့ပထန်းကုံတော်တွေနဲ့တကွမိရီးကုံတော်တွေကိုပဲမဆိုရွတ်ဆိုစီးဖြန်းတော့မယ်ဆိုရင်ကံစားရာတွေကောင်းမွန်အောင်အခက်အခဲတွေပြေလည်အောင်ဘလို့ဘပုံရွတ်ဆိုပူဇော်ရမလဲလို့စဉ်းစားတဲ့အခါကျေးဇူးတော်ရှင်နဝမဗမောဆရာတော်ဖျားကြီးပြောဘူးတာလေးကိုသွားတည်ရခဲ့တယ်။ဒါကြောင့်ဂုံတော်တွေစီးဖြန်းတော့မယ်ဆိုရင်အရင်ဆုံးမျက်နှာတိခြေထောက်လက်စေရပါတယ်။ချွေးနှံ့မနှံ့ပါစေနဲ့။အမွေးနှံ့တာအနှဲငယ်လောက်လိမ့်ချေနိုင်ရင်ပုံမောကောင်းမွန်ပါတယ်။ဘာကြောင့်လဲဆိုတော့ဂုံတော်တွေရဲ့စွမ်းကြောင့်နတ်မြမာတွေကိုစင်းခေါ်နိုင်တယ်လို့ပါပဲတာမန်လူသားပုဂ္ဂိုလ်တွေနဲ့စုံတွေ့တဲ့အခါ
တေတေတတ္တမရှိတဲ့သူကိုနှစ်တက်မှုမရှိနိုင်တယ်လို့စွမ်းအားမျက်နှာတွေအနေနဲ့ဆိုဘလို့နေမလဲတွေးကြည့်ပေါ့ဗျာဒါကြောင့်မိမိရဲ့တကိုယ်ရဲ့တန်ရှင်းစင်ကြယ်မှုကအလွန်ရေးကြီးပါတယ်အချိန်မှန်ရပါတယ်တရားကုံတော်တွေကိုအမြဲလိုလိုရွတ်ဆိုပူဇော်လာပြီဆိုရင် တရားနာခြင်းနဲ့နှက်တွေကအချိန်ကိုတိတိကျကျမှတ်တာထားတတ်ပြီးရောက်ရှိလာတတ်ပါတယ်။ဒါကြောင့်အချိန်မှန်ရမယ်တိကျရမယ်ပီပီတာတာကြဲကြဲရွရမယ်အချိုးကြပြန်တော့ဂုံတော်တွေရွတ်ဆိုတဲ့အခါပီတာပါတယ်ကြဲလဲကြဲပါတယ်တို့ပေမဲ့ ဂုံတော်ရွတ်ဆိုပူဇော်တာနဲ့မတူပဲဒီကရာတော်ကိုကိုးခေါက်ရွရမယ်ဆိုကိုးခေါက်အမြန်ပြီးအောင်ကမန်းကရန်ဆိုသွားတဲ့အတိုင်းပဲဂုံတော်ရာပြီးသွားတယ်ဗာမန်းမတိလိုက်ပါဘူးဒီတော့တရားဂုံတော်တွေကိုနာယူခြင်းလို့ရောက်ရှိလာတဲ့အထဲကမြင်အပ်မမြင်အပ် မြင်ရမမြင်ရပုဂ္ဂိုလ်တွေနဲ့နတ်မြမာတွေကတရားဂုံတော်ကိုဘယ်ကစပြီးဘယ်နာဟုတ်ဘလို့နာလို့နာရမှန်းမတိဖြစ်သွားမှာပေါ့ဒါကြောင့်ဂုံတော်တွေရွတ်ဆိုစီးဖြန်းတဲ့အခါမှာပီတာပါကြည်လင်ပြတ်သားစွာနဲ့ရွတ်ဆိုပူဇော်ဖို့အထူးလိုအပ်ပါတယ်ပြီးရင် နတ်တွေပြမာတွေကိုအမြပေးဝေရပါတယ်တရားဂုံတော်ရွတ်ဆိုမှုအပြီးမှာအခြားတော့မိမိပြုခဲ့တဲ့ကောင်းမှုကုသိုလ်အဆူဆူတို့ကိုလေးနှက်စွာအမြတမ်းပေးဝေရမှာအနိကဆုံးမိမိဤကိုယ်ဆောင်နှမစတင်၍အခန်းဆောင်နှက်အိမ်ဆောင်နှက်ခြံဆောင်နှက် ယောဂဇောအစရှိသူတွေနဲ့တရားနာလာကြကုန်တော့နတ်အပေါင်းကိုလေးနှက်စွာအမြတမ်းပေးဝေတာရုခေါ်ပေးရန်လိုအပ်ပါတယ်။စံချိန်ကြိုက်ပြီဆိုရင်အခန်းထဲမှာမှုေးကြိုင်နေပါလိမ့်မယ်။ဆိုလိုတာကတော့အချိန်မှန်ဂုံတော်တွေကိုအထက်ပတိုင်းတိတိကျကျ ရွတ်ဆိုပူဇော်မှုပြုလုပ်လာတဲ့အခါထူးခြားတဲ့အမွေးရနံ့လေးတွေကိုရရှိလာပါလိမ့်မယ်။တစ်ခေါက်တလေနဲ့တော့မထူးခြားနိုင်သလိုတုံးလာလောက်စံချိန်ကြိုက်လေးအချိန်မှန်ရွတ်ဆိုပူဇော်ကြည့်ပါ။ဒါကြောင့်ဂုံတော်တွေရွတ်ဆိုပူဇော်တဲ့အခါယခုအတိုင်းသာစံချိန်စံညွန်းကြိုက်လေး ရွတ်ဆိုပူဇော်မယ်ဆိုပါကမအောင်မြင်နိုင်ဘူးဆိုတာမရှိပါဘူးဗျာကျွန်တော်ဒီကနေ့ပြောခဲ့တဲ့အိမ်မှာအထီးအခိုက်တစ်ခုခုမရှိရအောင်ပဋ္ဌာန်းယုမိတိုင်းဘလို့ရွတ်ဖတ်ပူဇော်ရမလဲဆိုတဲ့အကြောင်းအရာလေးကမိမိတို့ရဲ့ဆွေမျိုးမိတ်ဆွေများအတွက်တစုံတရာအကျိုးရှိနိုင်မယ်ဆိုရင်တော့ မြဝေပေးဖို့လဲတိုက်တွန်းပါတယ်ခမညာကဘာသူကဘာသားများအားလုံးကကြီးသုံးပါးမှအမြန်ဆုံးကင်းလွတ်ကြပါစေခမညာ